Page number 78. Buddha Bada, the Buddha Bada, Mitazu Dima, Kaliria, Mibarigo, Manetici, Yanetici, the Gago, Tanshiko, Daja, Mibarigo, legal Pureha, beyond. They have to perform certain duties. Through perform a losang, Dawunigo losang, towards their parents, the Lord Mibadi. According to the noble discipline, the area senior sikaya area they should look after their parents in their old age. Should do whatever they have to do on their behalf. On their behalf. Should maintain the honor of the family. The Mitazuye Kongule Sampenjare and continue the family tradition. Mitazu Senlagule set Lojare. Benar? Miba ko masang siya lang ng kongi le. Miba ko namyo siya ko. Miba ko songkan di lang chui gang le. Da depai. Songkan chui na ye na ne ma chui ba piet tha da myo wa the myo ba. Ai lo mo ba ne di tege ko Tandara ye ga lut chin lo jaung ja de gon phyat bi ko tet taung ko tei ba se so bi ro laut de pukul myo ja ro le a pi pyo lo ma ya ba. အဲ့တော့မိဘကိုနေရာတိုင်းမှာတစ်ခုတည်းယူလို့မရအောင်စောင်းနေတယ်မိဘကိုစောင်းရှောက်လို့ကြည့်ရမယ်ဆိုတော့မိဘကိုစောင်းရှောက်နေတဲ့အတွက်ကြောင့်မလို့ဆရာကိုမစောင်းရှောက်နိုင်ဘူးနဲ့လို့ဟုတ်တယ်နောက်ပြီးတော့သားသမီးကိုစောင်းရှောက်ရမယ်ဆိုတဲ့အခါသားသမီးစောင်းရှောက်နေရလို့မိဘကိုမစောင်းရှောက်နိုင်ဘူးနဲ့လို့အဲ့တော့မျှအောင်လုပ်ရတာရှိတာပေါ့တစ်ခုတည်းတော့ယူလို့မရဘူးသူ့နေရာနဲ့သူတာဟောတာလင်ကောင်းမရတစ်ဖားပါဆိုလို့နေရပြောဖြစ်သေးတယ်ပဲဘယ်လိုနဲ့စပ်ပြီးတော့လည်းမသိပါဘူးဦးစန္ဒာတိကရေးတဲ့စာအုပ်လေးတွေတွေ့လိုက်တချို့လူတွေဟာသာသမီတွေရလာဇနီးသားမယားနဲ့ဖြစ်လာတဲ့အချိန်မှာလောကရဲ့ဒုက္ခတွေကိုမြင်ပြီးတော့ယဟန်ဝိတ္တတော့ယဟန်ဝိတ္တပုဂ္ဂိုလ်ဟာကောင်းတယ်လို့ပြောလို့မရဘူးဆိုးတယ်လို့ပြောလို့မရဘူးလေအယက်တော့ဖဲရဲ့ဒုက္ခပေးနေတာမဟုတ်သူကနှုံကောင်းတာပေါ့ယဟန်ဝိတ္တဆိုတော့အဲ့ဒီကောင်းတဲ့ကြောင့်မလို့မယားဖြစ်သူမှာတပါးပါဖြစ်လင်ကောင်းမယားတပါးပါဖြစ်အဲ့ဒါဆရာတော်သန္တိကဥစ္စာဏတိကဘာကောက်ဖြစ်ချလဲဆိုတော့ဒီဘဝမှာတခါတည်းအပြတ်သန္တရာဒုက္ခတွေကလွတ်အောင်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဆိုရင်တော့မပြောတာပါဘူးတဲ့ဒါမှမဟုတ်ဘဲနဲ့လူမှုဒုက္ခတွေကြောက်လို့အေးချမ်းတဲ့ယဟန်ဘဝပဲနေတော့မယ်ဆိုရင်တော့ဒါတာဝန်မဲ့ရကြအဲ့လိုတော့မလုပ်စေချင်ဘူးတချို့ရှိသေးတယ်ဘုန်းကြီးတွေလူထွက်မိမယူပြီးတော့သားသမီး2ယောက်လောက်ရတော့မှဘုန်းကြီးပြန်ဝှက်ချင်တာမျိုးရှိပြီမင်းအမေကတော့အမေလို့သူမိမကတော့သားသမီးတွေငဲ့ပြီးတော့ဘယ်မှမသွားနိုင်အဲ့ဒါလည်းရှိသေးတယ်အဲ့တော့ကိုယ့်စိတ်ကိုရှင်းရမှာပေါ့ဘာလုပ်ချင်တာလဲထွက်ပြေးချင်တာလားထွက်ပြေးချင်တာလားဘာပြောမလဲတကယ်ပဲကျွတ်လို့အောင်လုပ်ချင်တာလားဆိုတချို့ကမိဘတွေကသူတို့မိသားအားကြီးတဲ့ဆိုတော့အဲ့လိုပုံကြီးကိုတည်းကထောက်ပံ့တာရှိတယ်ဒီလိုအဲ့ပုံကြီးကသူမိဘနဲ့ပြန်လို့ပြောဒီလိုရှိအဲ့ဒီမိဘထောက်ပံ့တဲ့အခါခံယူတဲ့နာမိဘတွေကုသိုလ်ရတော့လားမိဘယဟန္တာငါတူတဲ့အတွက်လူတဲ့ကုသိုလ်ရ
ယူတင်တာပေါ့မိဘကဆင်းရဲတအားဆင်းရဲနေတဲ့ဟာကိုသွားပြီးတော့ level ညှင့်နေတော့မကောင်းဘူးသူကတတ်နိုင်လို့လူတာသူရဲ့သန္တာရာအကျိုးအတွက်လူကန်နေတာလူကန်ရဟန်းဆိုတာလူကန်ထိုက်တာပဲတကယ်ကျင့်နေလူကန်ထိုက်တဲ့ပုဂ္ဂိုလ်ပဲဘလူရှိရသည်ဖြစ်ရှ िख ိုးတော့ခံနိုင်သေးလို့ရှိရင်မိဘလူတာကတော့ခံနိုင်တော့အဲ့လိုဆိုရင်ဘုန်းကြီးကမိဘကျေးဇူးအနေနဲ့သူရဲ့မိဘတွေပြောစီတယ်မလို့ဘုံနိုင်တဲ့အချိန်ကြီးရှိဟမ်ဘုံနိုင်တဲ့အချိန်ကြီးရှိမရှိဘူးဒီသာသနာ့နယ်ဝင်ဖြစ်သွားပြီဆိုတာနဲ့ဒီပိုင်းနဲ့ဒီလားရှင်တွေဒီလိုဘုံကြီးတော့ချူလူဘုန်းကြီးမပြောနဲ့ပဲစစ်တပ်ထဲမှာအဖေရတက်ကြကြီးသားကပုံမှုဘလူကလိမ့်ပြီမှာတက်ကြီးရတယ်ဒါပဲသူဖွဲ့စည်းထုံးစံရကတော့မှပုံမှုကအဖေမို့လို့တက်ကြကြီးကိုလေးပြီးတော့ထုံးတာမရှိမပြုတ်အောင်ဒီလားရှင်ကသူ့ရဲ့မိဘကိုရှိခိုးတာဖြစ်တော့ဒီလားရှင်ကလည်းမသိဒီလားရှင်ဝိနည်းစည်းကမ်းဆိုတာမသိဘုရားဟောမဟုတ်တော့လေဘိက္ခုနီမကတော့မရှိဘူးသီလရှင်တော်ကမပြောတယ်သီလရှင်တစ်ပါးသီလ7ပါးသီလစောင့်တည်တယ်7ပါးသီလမလုံးချုံလို့ရှိရင်ဘာဖြစ်မလဲဘုရားကလည်းရှင်ဘုရားနဲ့အချင်းချင်းလေးယဟန်တစ်ပါးကျတော့အာဘမလုံးချုံတန်ခါတိတ်တိတ်အာဘအတိသိတယ်အဲ့ယဟန်ကသီလမရှိဘူးလို့ပြောလို့ရတယ်မရဘူးယဟန်ကသီလအမြဲရှိနေ129သောသိက္ခာပုဒ်ကအမြဲရှိတယ်ဟိုကအာဘတင်တာတင်တာပဲအာဘတင်တယ်ဆိုသီလကျိုးသွားတာမဟုတ်သီလရှင်သီလကျိုးတာလည်းမတူသီလရှင်ညစာစားရင်အပြစ်ဟိုကအာဘဘာပြောမှန်းသီလပြောင်းသီလပြတ်သွားတယ်ပြန်ဆောက်တည်ရဘုန်းကြီးညစာစားလို့ရှိရင်ကျန်တဲ့သိက္ခာပုဒ်တွေအများကြီးရှိအဲ့ဒီသိက္ခာပုဒ်ကလည်းပြတ်သွားတာမဟုတ်စောက်တည်ပြီးသားပဲတော့ဆက်သွားလိုက်အောင်ဒီမှာ family tradition ကိုဆက်သွားရမယ်ဆိုတာဒါတွေကလေဟိုရှေးတုန်းကရေးခဲ့တဲ့ဟာတွေဒီမှာတော့ဆရာတော်ကနည်းနည်းလေးစကားပြောင်းထားတာနော်သူမြန်မာမှာဆိုရင်ဘာရှိတော့ကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံတိုက်စီလူမျိုးတွေစောင့်နေမျိုးနွယ်စောင့်နေမျိုးနွယ်စောင့်နေမျိုးနွယ်ဆိုတဲ့နေရာမှာရင်ခေတ်ကဇက်စနစ်တွေနဲ့နည်းနည်းရှင်ကြည့်ဒီဗြဟ္မဏနဲ့ပဲလက်ထသုဒ္ဓနဲ့ပဲလက်ထဒါမျိုးတွေအဲ့ဒီစီကံလေးတွေအတန်လေးနဲ့ပါတယ်နော်အဲ့တော့ဒါမျိုးကြတော့တတိချကြီးဘုရားဟောဖြစ်တော်လဲတတိချကြီးနေရာကငါတော့မယူခြင်းဒါတော့ continue the family tradition ကနေနေပဲလေမြင်အောင်လို့ should protect the world and by their parents မိဘတွေရှာဖွေထားတဲ့စီစဉ်ဥစ္စာတွေကိုကာကွယ်ရမယ် and perform စာမျက်နှာ79ရောက်သွားပြီပထမသုံးစာကြောင့် perform their funeral rites after their death သူတို့သေဆုံးသွားတဲ့အခါမှာဒီ funeral rites ဆိုတာဒီ funeral ကအတုပဟိုဇာပနာပြောတာနော် rites ကလှုပ်ဆောင်ပေးရတယ်ဇာပနာမှာလှုပ်ဆောင်ပေးရရှိတာတွေကိုလှုပ်ဆောင်ပေးရမယ်အဲ့ဒါကအမြောက်ဝေတာကိုရည်ရွယ်ချင်တာပါဆရာတော်သူများနားလည်အောင်လွယ်လွယ်ရေးပေးထားတယ် parents in their turn မိဘတွေကလည်းသူတို့အလက်မှာ have certain responsibilities တာဝန်တွေရှိပါတယ် towards their children သူတို့ရဲ့ကလေးတွေအပေါ်မှာသားသမီးတွေအပေါ်မှာ they should keep their children away from evil causes မိဘတွေကသားသမီးတွေကိုအကုသိုလ်အဖြစ်တွေကနေလွတ်အောင်ဝေးအောင်ထိန်းသိမ်းထားတယ်နဲ့ should engage them in good and profitable activities engage ဆက်ဆက်ပြီးနော်အဲတော့ကလေးတွေကိုကောင်းတဲ့နောက် profitable အကျိုးရှိတဲ့အမှုကိစ္စတွေမှာ activities နော်ဆောင်ရွက်စေတဲ့နဲ့
should give them a good education ပညာရေးကောင်းကောင်းပေးသင့်တယ် should marry them into good families မိသားစုကောင်းတဲ့မိသားစုကောင်းတွေကမွေးဖွားတဲ့သူတို့မျိုးကောင်းသမီးနဲ့ပေါ့လေလက်ဆက်ပေးသင့်တယ်အဲ့ဒါလဲခေတ်အခြေအနေလျောက်ပါဒါကဟိုအရင်ခေတ်ကဖျားလက်ထက်ကဒီမိဘတွေကသားသမီးကိုထိန်းမြပေးရမယ်တာဝန်ရှိတယ်အခုခေတ်မှာတော့မိဘကသားသမီးထိန်းမြပေးရမယ်တာဝန်ရှိတယ်လို့ပြောလို့ရကြမှာရတော့နော်သားသမီးကကိုရွေးမှာပေါ့အမေရိကတူတယ်လို့အဲ့လိုမရွေးလို့အခုဆိုဖြစ်သလားဆိုတော့မဖြစ်ပါဘူး။ဘာလို့ဆိုတော့လက်ထပ်ပြီးတော့အတူတူနေရမှာကိုလေမိဘမှာမဟုတ်ဘူး။ဟိုတတိတယောက်ကသူ့သမီးလေးကိုတင့်တော်တယ်သူတင့်တော်တယ်ထင်တဲ့လူနဲ့ကောင်အဲ့ကောင်လေးကိုသူကအမေလို့သူကတအားသဘောကျတယ်။သမီးကမကြိုက်။အတင်းပေးစားခြင်းပေးစားခြင်းတော့အဲ့ဒီအမေကဒီနေ့တော့ဗာပြောလို့ဆိုတော့နင်ကြိုက်ရင်လည်းယူပါလား။ဘာလို့ဟိုကမကြိုက်တဲ့ဟာတင်းပေးစားအဲ့ဒါမျိုးကြတော့တပည့်တော့တော်တော်မုန်းတယ်ဟိုကကိုသားသမီးရဲ့အခက်ကဘာအနေရဖြစ်မဲ့ကိစ္စတွေကိုတားတာကလွဲလို့လေအတင်းကြပ်ကြီးပေးစားတာမျိုးတွေနောက်ပြီးတော့ဟိုလူနဲ့မယူရဒီလူနဲ့မယူရအဲ့ဒါမျိုးတွေအဲ့ဒါတွေလက်မခံကြဘူးဒါနဲ့ဆရာတို့မိသားစုဖြစ်လာတဲ့အချိန်ဒီလိုချွေးရတဲ့နေရာမိဘပြန်ဆက်လာတဲ့အချိန်မှာဒီလိုမိဘတွေဖြစ်နေသွားနိုင်တယ်ဟုတ်ပါတယ်ဒါပေမဲ့တော့သွားလိမ့်မယ်မထင်ဘူးဘာလို့အဲ့ဒီဟာမျိုးကမုန်းတာဒါတော့ဘာတားနေရလဲစဉ်းစားမိဘနေရာဆိုတော့ဟိုအဖေကြောင့်ငါတော့မဖြစ်နိုင်ဘူးထင်တာတချို့ကိစ္စတွေမှာကိုယ့်ကိုသိတယ်လေမဖြစ်နိုင်ဘူးသဘောမတူတဲ့ကိစ္စဘာလို့ဆိုတော့ကိုမကြိုက်တဲ့ကိစ္စကိုကိုလုပ်တာမကြိုက်တဲ့ကိစ္စကိုကလည်းပြန်လုပ်ဖို့ဆိုတာတော့မဖြစ်နိုင်မဖြစ်နိုင်ဆိုတော့ငါ့အတွက်မဖြစ်နိုင်တာပြောတာဒီပြင်လူတွေအတွက်မဖြစ်နိုင်ပြောတာမဟုတ်ဘူး and should hand over the property to them in due course in due course အတင်တော်တဲ့အခါမှာနော် should hand over လွှဲပြောင်းပေးတဲ့ the property to them စီးတဲ့ဥစ္စာတွေကိုလွှဲပြောင်းပေးတဲ့အမွေပေးတဲ့လို့ပြောတာအဲ့တော့အမွေကလည်းမပေးတော့တာဖြစ်တယ်ဒါလည်းကိစ္စမရှိတတိချရမဟုတ်ဘူးနော်ဒါမျိုးတွေအမွေမပေးဘူးအဲ့ဒီအမွေတွေလူပြတဲ့သားသမီးကိုပညာရေးပဲပေးခဲ့တယ်အောင်မြင်အောင်လုပ်ပေးခဲ့တယ်အမွေတော့မပေးဘူးရတာဒါသူရှာထားတဲ့ပစ္စည်းပဲ second ဒုတိယတစ်ခုက the relation between teacher and pupil ဆရာနဲ့တပည့်ကြားကဆက်သွယ်မှုဆက်ဆံရေးကို the pupil should respect တပည့်ရာ a pupil တပည့်တရားဟာယူသေးတဲ့ and be obedient to his teacher သူဆရာကိုနာခံတဲ့သူဆရာစကားကိုနားထောင်တဲ့ဒါလည်းငါတော့အခြေအနေရပဲထင်တာ respect ကတော့ဟုတ်ပါတယ် respect က teacher တွေမကဘူးဆရာလည်းတပည့်ကို respect လုပ်ရတာ obedient ဆိုတာတော့ဟိုပါပေါ့နားထောင်တဲ့ရင်တော့နားထောင်မှာပေါ့လေ should attend to his needs if any ဆရာရဲ့လိုအပ်ချက်တွေတခုခုရှိရင်attend ကကူညီပေးတာဆောင်ရွက်ပေးတာပြုစုပေးတာပြောတာနော်ဆရာရဲ့လိုအပ်ချက်တွေကိုစောင့်ရှောက်ဆောင်ရွက်ပေးတဲ့ should study earnestly ကြိုးစားကြတယ်သင်ကြားတယ် and the teacher ဆရာကတော့ in his turn သူဘက်ကနေဆိုရင် should train and shape his pupil properly သူရဲ့တပည့်ကိုကောင်းကောင်းကျင့်ပေးတဲ့နဲ့နောက်ပြီးတော့ shape ဆိုတာကပုံစံနဲ့ပုံချပေးတဲ့နဲ့ should teach him well teacher သင်ပေးတဲ့နဲ့ should introduce him to his friends သူရဲ့မိတ်ဆွေတွေကိုမိတ်ဆွေတွေနဲ့မိတ်ဆက်ပေးတဲ့ဆိုတာကဟိုသင်ရအဖို့ပြောတာပါနော်တင်တော်တဲ့တပည့်ဆရာတွေရှိလို့ရှိရင်အဲ့ဆရာတွေရှိကိုပို့ပြီးတော့သင်ကြားစေတဲ့နဲ့ and should try to procure him security or employment when his education is over. Procure employment.
procure to obtain something especially with difficulty ခက်ခက်ခဲခဲနဲ့ရအောင်လုပ်ပေးတာနော်ရအောင်ဆောင်ရွက်ပေးတာ procureလုံခြုံမှုကိုပေးတဲ့ employment အလုပ်တွေလည်းရှာပေးတဲ့ when his education is over ပညာရေးပြီးဆုံးသွားတဲ့အခါမှာတကယ်လို့ဆရာတယောက်ကအဲ့ဒါတွေမလုပ်နိုင်ရင်ရောမလုပ်နိုင်လို့ရှိရင်လည်းအပြစ်တော့မရှိပါဘူးနော်နောက်ပြီးတော့တခုဆရာဘက်ကတို့ပြောချင်တာကတော့ဒီတပည့်ကိုကောင်းကောင်း train လုပ်ဖို့ကောင်းကောင်းပုံစံချပေးဖို့ကောင်းကောင်းသင်ပေးဖို့ဆိုလို့ရှိရင်ဆရာကိုယ်တိုင်ကအရေးချင်းပြည့်နေဖို့လိုတယ်နော်အဲ့ဒါတခုလောက်အောင်နောက်ပြီးတော့စေတနာနဲ့တကယ်ကိုသင်ကြားပေးရမယ်ပထမနံပါတ်1ကိုရေးချင်းပြည့်အောင်လုပ်စေတနာနဲ့သင်ပေးကိုမတက်နိုင်လို့ရှိရင်လည်းကိုယ့်ရဲ့တော်တဲ့တပည့်ဆရာတွေရှိမှအနံပေးတာမျိုးတနည်းအားဖြင့်ပြောရင် should introduce him to his friends ဆိုတဲ့စကားကဘာကိုရည်ရွယ်လဲဆိုတော့ဆရာဟာတပည့်ကိုတက်တာသွားမှာဘယ်တော့မှမကြောက်အောင်တပည့်ကိုတက်တာသွားစေခြင်းတဲ့စိတ်မျိုးရှိရဒီကိုကတလောက်ပဲပြေးနိုင်တယ်ဆိုရင်ကိုတက်တာတဲ့တငယ်မိတ်ဆွေရှိကိုပို့လိုက်တော့ကိုတပည့်ကကိုတက်တော်သွားအဲ့ဒါမျိုးဖြစ်ဖို့လိုအပ်တယ်ဆရာဒီတပည့်ကို jealousy မဖြစ်အောင် part တတိယတစ်ခုက the relation between husband and wife ယောက်ျားနဲ့နင်သားနဲ့မယားနဲ့ဇနီးမယားနဲ့ love between husband and wife ဒီနင်သားနဲ့မယားဇနီးမယားရဲ့အကြားကချစ်ချင်းမြတ်တာကို is considered almost religious ဒီဘာသာရေးလောက် or secret ဒီမြင့်မြတ်တဲ့တန်ဖိုးရှိတဲ့ဘာသာရေးလောက်ကိုယူဆနိုင်တယ် it is called Sadhara Brahmacharya secret family life မြင့်မြတ်တဲ့မိသားစုဘဝလို့ခေါ်လို့ရပါတယ် here too ဒီနေရာမှာ the significance of the term Brahma should be noted ဒီ Brahma ဆိုတဲ့ဝါဟာရရဲ့ဒီအဓိပ္ပာယ်ဘယ်လောက်တက်ရောက်သွားတယ်ဆိုတာကိုသတိပြုသင့်တယ် significance နော်အဓိပ္ပာယ်ဘယ်လောက်တက်ရောက်သွားတယ်ဆိုတာကိုသတိပြုသင့်တယ် the highest respect is given to this relationship ဒီဆက်သွယ်မှုဒီဆက်သွယ်ရေးကိုအမြင့်ဆုံးအလေးကလူပြုပြီးထားတာပါတဲ့ wives and husbands ဇနီးမယားတွေနဲ့လင်သားတွေဟာ should be faithful ဘာဖြစ်ရမလဲသစ္စာရှိရမယ် respectful တရားနဲ့တရားလည်းယိုသေးရှိရမယ် and devoted to each other တရားဟာတရားအတွက်ဖြစ်ရမယ် devote ဆိုတာသူ့ကိုယ်သူမြုပ်နှံတာနော်ဒီတရားကသူသားသူ့အတွက်မြုပ်နှံတယ်သူကလည်းသူ့အတွက်မြုပ်နှံတယ်အဲ့ဒါတရားဖြစ်တရားအတွက်ဖြစ်ရတခုခုလို့ရှိရင်ကိုယ့်အတွက်တည်းသူကျန်တဲ့ကိုယ့်ရဲ့ partner အတွက်စဉ်းစားရမယ်ဗျာပြောတယ် and they have certain duties သူတို့မှလည်းတာဝန်တွေရှိတယ် towards each other တရားနဲ့တရားတာဝန်တွေရှိတယ်The husband should always honor his wife. လင်သားဟာဇနီးမယားကိုအမြဲတမ်း honor ပါတယ်ဂုဏ်ယူနေရမယ်ဂုဏ်ယူနေရမယ်ဆိုတာဟိုပြောတန်ဖိုးထားရမယ်လို့ပြောတာနော် Never be wanting in respect to her. ဒါပြောတာ Never be wanting in respect to her. အဲ့ရအောင်နားမလဲဘူးဘယ်လိုသဘောရလဲဒီ Never be wanting ကဲထားတဲ့ဒီစာကြောင်းလေးကိုလည်းမှတ်ထားလိုက်ဦး He should love her and be faithful to her. လင်သားဟာဇနီးမယားကိုချစ်မြတ်လို့တဲ့နဲ့သစ္စာရှိတဲ့နဲ့ should secure her position သူမရဲ့ဒီအနေအထားကိုလည်းလုံခြုံစေတဲ့နဲ့ and comfort ဒီတက်တောင့်တက်တာဖြစ်အောင်လည်းပြောရင်တော့ချမ်းသာစိတ်ချမ်းသာကိုယ်ချမ်းသာဖြစ်အောင်လည်းထားတဲ့နဲ့ and should please her သူကိုစိတ်ချမ်းသာစေတဲ့နဲ့ by presenting her with clothing and jewelry အဝတ်အစားတွေ
နောက်ယရနာလက်ဝယရနာတွေနဲ့လက်ဝယရနာတွေကိုပေးခြင်းဖြင့်လဲနှစ်သက်စေတဲ့နဲ့ In fact the fact that the Buddha did not forget to mention even such a thing as the gifts a husband should make to his wife ဒီလင်သားတစ်ယောက်ဟာသူဇနီးမယားကိုပေးတဲ့လက်ဆောင်တွေဆိုတဲ့အရာမျိုးကိုတောင်မှဗုဒ္ဓကဒီရည်ညွှန်းပြောဆိုဖို့မေ့မသွားဘူးဆိုတဲ့အချက်ဟာတဲ့ shows ပြပါတယ် how understanding and sympathetic were his humane feelings towards ordinary human emotions ဒီမြတ်စွာဘုရားရဲ့လူသားတွေ his human feeling လူသားဆန်တဲ့ခံစားချက်ဒီတာမန်လူသားတွေ ordinary human emotion စာမန်လူသားတွေရဲ့စိတ်ခံစားမှုနဲ့ပတ်သက်ပြီးတော့သူသဘောထားတဲ့ဒီနားလည်ပေးမှုနောက်ကိုချင်းစာနာမှုကိုဘယ်လောက်ရှိတယ်ဆိုတာကိုပြတာပါ The wife in her turn ဇနီးမယားကလည်း should supervise and look after household affairs supervise household affair ဆိုတာအိမ်မှုကိစ္စနော်အိမ်မှုကိစ္စတွေကို supervise နဲ့ထိန်းကိုယ်ကဲဦးစီးတဲ့နဲ့ look after စောင့်ရှောက်တဲ့နဲ့ should entertain guests visitors friends relatives and employees ဒီဧည့်သည်တွေနောက်ပြီးတော့မိတ်ဆွေတွေဆွေမျိုးတွေလူသမားတွေကိုလည်းဒီ entertain ဆိုတော့ပျော်အောင်ထားတဲ့နဲ့ပြောရင်တော့အခမ်းတဲ့နဲ့လှုပ်တင်တာလှုပ်ပေးတဲ့နဲ့ပေါ့လေ should love to her husband should love her husband သူမရဲ့ခင်ပွန်းကိုချစ်တဲ့နဲ့ and be faithful to her husband ခင်ပွန်းကိုလည်းသစ္စာရှိတဲ့နဲ့ should protect his earnings သူယောက်ျားရှာဖွေရလာတဲ့ငွေတွေကိုလည်းကာကွယ်ပေးတယ် should be clever now we don't in all activities လုပ်ငန်းကိစ္စတွေအားလုံးမှာကျွမ်းကျင်တဲ့ energetic တက်တဲ့ကြွကြွရှိတဲ့ဒါစနီးမရရဲ့တာဝန်လို့ဆိုတာနော်အဲ့တော့ဒီအချက်တွေကိုကြည့်လိုက်လို့ရှိရင်ခင့်နဲ့မညီတာလေးတွေတော့ရှိမှာပေါ့ယောက်ျားကပတ်စံရှာမိန်းမကအိမ်မှုကိစ္စလုပ်ဒါအိန္ဒိယမှာအခုကြတော့ဗာပြည့်တယ်ယောက်ျားအောင်မိန်းမကိုထွက်ရှာတယ်ယောက်ျားလည်းထွက်ရှာမိန်းမလည်းထွက်ရှာဆိုတော့ဗာပြည့်တယ်ယောက်ျားကတနေ့လုံးအလုပ်သွားလုပ်တယ်မိန်းမလည်းတနေ့လုံးအလုပ်သွားလုပ်တယ်အိမ်ပြန်ရောက်တဲ့အခါကျတော့ယောက်ျားကသတင်းစာဖတ်နေပြီးတော့မိန်းမကျတော့မိဝေးရောက်အလုပ်ကမင်းအလုပ်ကလေးတွေဝှေ့လျှော်တဲ့လုပ်ကမင်းလုပ်ကလေးတွေတမင်းကျွေးတဲ့လုပ်ကမင်းလုပ်ဆိုတော့ဘယ်ဖြစ်မလဲဒီလိုလုပ်ပေါ့နော်ထွက်ရှာတော့လည်းအတူတူအဲ့ကြတော့ပုံစံပြောင်းတော့နော်အဲ့တော့ဒီအချက်အလက်တွေဟာစုပ်ကင်ထားမယ်ချက်မို့ဒီထဲက spirit ဒီထဲကသဘောထားကကံယူရမယ်သဘောထားပါတရားနဲ့တရားနားလည်ပေးမှုမေတ္တာထားမှုငဲ့ညာမှုတစ္ဆာရှိမှုဒါမျိုးတွေကယူထားမှာနော်နေရာတကာတော့အကုန်လုံးရှေ့ပုံစံတိုင်းသွားလို့မရတာရှိတယ် Fourth the relation between friends ဒီမိတ်ဆွေတွေကြားတဲ့ကဆက်ဆံမှုဆက်ဆံရေးပေါ့ relatives and neighbors မိတ်ဆွေတွေဆွေမျိုးတွေနောက်အိမ်နီးနားချင်းတွေကြားကဆက်ဆံရေးနော် they should be hospitable ဆိုတာကဒီပေါ်ပေါ်ယူရှိရမယ်တရားနဲ့တရားပေါ်ပေါ်ယူရှိရမယ်ကိုယ်ရင်လည်းလာပါထိုင်ပါပေါ့လေ and charitable to one another တရားနဲ့တရားလည်းကူညီထောက်ပံ့ပေးရမယ် charity ဆိုတာပေးကမ်းတာနော်ပေးကမ်းဆောက်ရှောက်တာပြောတယ်တရားနဲ့တရားလည်းပေးကမ်းနိုင်ရမယ် should speak pleasantly and agreeably pleasantly တတောင်တတရပြောရမယ် agreeably သဘောတူနိုင်တာပြောရမယ်ဆန့်ကျင်ဘက်စကားတွေမပြောအောင်ပေါ့ချင်းချင်းတန်းတန်းနေမပြောအောင်တချို့မိတ်ဆွေတွေရှိတယ်တရားနဲ့တရားလေငါချင်းမိုးမောအောင်ကင်တုံတယ်တရားနဲ့တရားခင်လုံးလို့ဆိုပြီးတော့အဲ့လိုမလုပ်သင့်ဘူးနော်တရားနဲ့တရားအဲ့ဒါဆဲတာပြူတာမလုပ်သင့်တရားနဲ့တရားဘာဖြစ်ဟိုလေးစားမှုနဲ့နားချမ်းသာတဲ့စကားမျိုးတွေပြောသင့် should work for each other's welfare တရားရဲ့အကျိုးအတွက်တရားလုပ်သင့်တယ်
should be equal terms with one another. Should be on equal terms with one another. The only those nature that to one mean to one name go one mean so I'm really melodic. Not done to have you said and then should not quarrel among themselves through the changing. Should help each other in need. And should not forsake each other in difficulty. Fifth, the relation between master and servant. The master or the employer, the has several obligations. Towards his servant, or his employee, Work should be assigned according to ability and capacity. Work should be assigned a logo according to ability and capacity. Adequate wages should be paid. Adequate wages paid adequate wages medical needs should be provided. Occasional donations or bonuses. Occasional donation, bonuses, bonus paid. Should be granted. The servant or employee in his turn, should be diligent and not lazy. Honest, obedient, and not cheat his master to the king. He should be earnest in his work. Earnest. Should be earnest. Sixth, the relation between the religious and the and the laity. Religious, the religious, the literally recluses and brahmanas. The Ayadika Sonkware Poguri, Napiamanari. Geminari will teta, Geminari will determine Dare who in figure. Lay people should look after the material needs of the religious with love and respect. The Dagariha Padayi Pogudi, the Luachedi go, Yobansaya Luachedi go, Metane, Yode Mune, Sam Shoutene. The religious with a loving heart, Mita Nalona Shide, the Padayi Poguriale, should impart knowledge, and learning. Now, knowledge and learning to the laity, and lead them along the good path away from evil. The Magamu Degani Bido. We qua de count it landing, the count it landing, who sound that in there. The ma say a lady who's in a body, using a little man of the baji. The video good I met have. The Yamia home is so in only. The Yamia home is so the Ludanet Lupama now, could you must I go to Roji?
တရားဟောတော့ပတ်စံရလို့တရားဟောတယ်လို့ဆိုရင်တော့သိမကောင်းနော် တရားတော်ဟောမယ်ဆိုပြီးတော့ဒါစိတ်ကြီးပါတယ် ခုနဒီအခုပြောတဲ့စိတ်နဲ့ဒီကောင်းတာတွေကိုလမ်းညွှန်ပေးမယ်ဆိုတဲ့စိတ်နဲ့သွားတယ်ပတ်စံရအောင်သွားရှာတဲ့ပုံစံမျိုးမဖြစ်သင့်ဘူးဒါပေမဲ့လူကခန္ဓာရင်မရှိရင်ပျက်စီးတတ်တယ်ခန္ဓာရင်မရှိရင်ပျက်စီးတတ်တော့ချိုးကိစ္စတွေမှာရှောင်ရတာရှိတယ်စောစောပိုင်းကတော့တရားတရားနဲ့ပေါ့သွားတာမျိုးတွေရှိကောင်းရှိပါလိမ့်မယ်အကုန်လုံးတို့တာဘလူးမှာပြောမှာ general ပြောတာနော်ဓမ္မဒိဋ္ဌံပြောတာအဲ့လိုသွားပြီးတော့ဘာဖြစ်မလဲဆိုတော့မျိုးမျိုးမြက်မြက်ကလေးရလိုက်တဲ့အခါမှာနောက်တစ်ခါကျတော့အဲ့ဒါကိုမျှော်မှန်းတာမျိုးဖြစ်တတ်တယ်အဲ့ဒါကဒီတရားဟောတဲ့ကိစ္စမှာမဟုတ်ဘူးတရားထိုင်လို့ရှိရင်လည်းဒီကသွားတရားထိုင်ရတယ်ထိုင်တဲ့အခါမှာပီတိတွေဖြစ်ဩဘာဒပီတိပတ္တိဟာညင်နဲ့ထိုင်လို့သိကောင်းတာနောက်တစ်ခါပြန်ထိုင်ရင်လည်းဒါများရအောင်လိမလားလို့နော်အဲ့ဒါမျိုးဖြစ်သွားတတ်တယ်အဲ့လိုဖြစ်သွားရင်မရတော့နော်လမ်းစဉ်ပြက်တယ်တရားဟောတဲ့ပုဂ္ဂိုလ်ဟာဘယ်လိုစိတ်မျိုးနဲ့သွားမလဲဆိုတော့ပြောရင်တော့စัจ जा ဘုန်းကြီးတယောက်ကစာသင်ခန်းကိုလှမ်းနေတဲ့ခြေလမ်းနဲ့ရှောင်းလန်းနေတဲ့အချိန်မှာရှိနေတဲ့စိတ်ထားမျိုးရှိရတရားဘုန်းကြီးကဘာမှမျိုးရမရှိဘူးဟုတ်တယ်ပေးရင်တော့ပေးရအောင်ပတ်စံရှိရင်လေတပည့်တွေကကိုယ်တက်နေနေတရားဘုန်းကြီးရဲ့တပည့်တွေကြီးကဘာမှမျိုးစရာမရှိအဲ့ဒီလိုစိတ်ဓာတ်မျိုးဖြစ်ရတာဘာလို့ knowledge ပေးချင်တာကိုတတ်နိုင်တာကိုလုပ်ပေးချင်တာဖြစ်ရအဲ့တော့တရားသွားဟောတဲ့ပုဂ္ဂိုလ်တွေလည်းအဲ့ဒီစိတ်မျိုးရှိရအဲ့ဒီစိတ်မျိုးမရှိစောစောပိုင်းကရှိတော့မှလက်လာကကြောင့်ပျက်စီးသွားတတ်သေးတယ်ဒီစัจ जा ဘုန်းကြီးဘဝမှာလည်းအဲ့လိုမျိုးဖြစ်နိုင်တာပေါ့နော်ဖြစ်နိုင်တာပေါ့တပည့်တရားကောင်းမှတီတီကအဲ့ဒါပတ်စံနေအများကြီးချမ်းသာနေလို့ငါလကားနေလာလှူနေတယ်ဆိုရင်အဲ့နဲ့ကြာလာလို့ရှိရင်ဖေးပါလုံးမိမှာပဲနော်အဲ့ဒါမျိုးတွေရှိတယ်အဲ့ဒါကမခံနိုင်ရင်မရခံနိုင်ဖို့လည်းအလွန်ခက်တယ်ညလကားပြောတာနော်တကယ်လားလှူမနေနဲ့အဲ့တော့ဒီပါအပိခံရတဲ့ဒီဘက်ကပါစိတ်ထားတယ်ဒီပါဒီတိုင်းကမှားတာဝမ်းသာစရာပေါ့မာနမတက်ဖို့အကြံဉာဏ်ပြောရလို့ရှိရင်တော့ကုသိုလ်စိတ်တွေဖြစ်ပါစေအကုသိုလ်မဖြစ်စေနဲ့အဲ့ဒါလောဘဒေါသမောဟမဖြစ်စေနဲ့ဘယ်လိုစိတ်ထားမလဲဆိုလောဘဒေါသမောဟမဖြစ်စေနဲ့ဒီလိုပဲပြောရမှာဒီပါတစ်ခုပြောတာတော့သိကြတော့ဒီပါမျောတာလောဘပဲကိုယ်ကသာလူဆိုတော့လေသိဉာဏ်ရှိတော့ရှက်တတ်လို့ဟိရိဝတ္တပါရှိတော့ထိန်းတယ်မျောတယ်ဆိုမျက်စိနဲ့မြင်ကြည့်တယ်တခုတမင်းဆိုင်မှာစနေအောက်မှာခွေးလေး၅ကောင်ဒါပင်လေးစမ်းမြကြည့်ဘယ်သူများဖေးပါမလဲလို့သူကဟိရိဝတ္တပါအနေနဲ့မရှိတော့လေတိရစ္ဆာန်ဆိုတော့လူလောဘနဲ့ခွေးလောဘအတူတူပဲမဟုတ်လားအတူတူပဲလောဘခြင်းအတူတူပဲငါတို့ထိမ့်သိမ့်တာမရှိရင်အဲ့ခွေးလိုမျောနေပါအဲ့တော့လေပင်လေးမော့ပြီးတော့တရေတများနဲ့ဒါမိလေးတနက်နဲ့မလောက်တာဒါထိမ့်ထားလို့စိတ်ထဲမှာတော့အဲ့ဒီလိုပဲအတူတူပဲနော်စဉ်းစားကြည့်ရင်ဖေးပါပေးတယ်ဆိုတာသမင်းဆိုင်မှာခွေးအယူမျောတယ်လို့မျောတယ်လို့ဖေးပါပေးတော့မျောတယ်အဲ့လိုလေးနည်းနည်းမျက်စိနဲ့မြင်ကြည့်ပေါ့Now we see then that အဲ့ဒီမှာငါတို့တွေ့ပါတယ် we see then ဆိုတာအဲ့ဒီမှာငါတို့တွေ့ပါပြီ that the lay life လူတိုင်းကရဲ့ဘဝဥပဒကတရားရဲ့ဘဝနော် with its family and social relations မိသားစုဆက်သွယ်မှုတွေမိသားစုဆက်ဆံရေးတွေပတ်ဝန်းကျင်ဆက်ဆံရေးတွေနဲ့လူသားတရားရဲ့ဘဝis included in the noble discipline နဲ့သာသနာတော်မှာနော်။ဘာဖြစ်တာလဲထည့်သွင်းထားတယ် and is within the framework of the Buddhist way of life ဗုဒ္ဓဘာသာဘဝနေနည်းရဲ့ဘောင်အတွင်းမှာရှိတယ် as the Buddha envisaged it emphasize ကဟိုတကကြည့်ဦးတာတော့မှတ်မိရတာဟုတ်မလားမသိဘူးအတိအကျရှင်းရှင်းလင်းလင်းပြောဟုတ်လား
ENVISAGE ကြက်မထိုင်မေးတော့လား VISAGEN envisage no? Imagine what will happen ဟုတ်တယ်အရှိမဘာဖြစ်မယ်ဆိုတာကိုတွေးတော့တာအဲ့တော့ဟိုကကြိုတင်ပြီးတော့ပြောထားခဲ့တယ်လို့ဆိုကြနော်ကြိုတင်ပြီးတော့တွေးရစားစားနဲ့ပြောထားခဲ့တယ်လို့မျိုးဒီမှာလေးအလမအိမ်အောင်ကြတော့သူကောင်လေးနဲ့လာပြီးတော့ဦးလေးပြောတရားရှိတာလေတကားလေးပါလေးပြောပါအောင်လည်းဦးလေးပဲခေါ်တာအဲ့ဒီကောင်လေးနဲ့တွေ့တော့လည်းရည်ရတယ်ပထမဦးဆုံးမိတ်ဆက်ပြေတော့နိုင်ငံခြားပြန်လာတော့ပထမဦးဆုံးမိတ်ဆက်ပေးတဲ့အခါသူကောင်လေးက Christian ဆိုတော့အမေလို့သူကသဘောမတူချင်သူကတော့သဘောတူပြီးတော့သဘောတူတယ်သဘောတူတယ်ဆိုဘာဖြစ်လို့သဘောတူလဲဆိုတော့သူကြိုက်လို့သဘောတူတယ်ကိုကြိုက်လို့မဟုတ်သူယူမအောင်သူကြိုက်လို့သဘောတူတယ်ကောင်လေးကဗုဒ္ဓဘာသာထဲဝင်မဲ့တယ်မင်းကဘာကိစ္စဗုဒ္ဓဘာသာထဲဝင်ရမှာလို့ငါ့ရဲ့ဘာလို့ဝင်ရမှာလဲလူကောင်းဖြစ်ဖို့ရည်ကြည်တယ်ကောင်မလေးကြိုက်ဝင်တယ်ဗုဒ္ဓဘာသာထဲဝင်တယ်ဆိုဗုဒ္ဓဘာသာအတူကြီးပဲရမှာဟုတ်တယ်မဘာလို့ဗုဒ္ဓဘာသာအတူကြီးလူရှုပ်တာခတ်တယ်အဲ့တော့ပထမဆုံးတွေ့ချင်းမေးဟဲ့မင်းစလိတ်တော့လာလန့်ပြီးမတော်ဘူးဗျာကိုယ်မစားလားမစားဘူးဗျာအဲ့ဒါဆိုလည်းငါလာသွားဝယ်ရတော့ဘောကွာပါလားလို့အဲ့ဒါနဲ့ခင်သွားကြလက်ထက်တဲ့ခါကျတော့လာပြီးတော့တခုပြောပါအောင်ဆိုတော့မြန်မာစကားမှာရှိတယ်လို့အိမ်တောင်ကြတယ်နော်ဒါအိမ်တောင်ကြတယ်မင်္ဂလာဆောင်တယ်နှစ်ခုစကားနှစ်ခုအဲ့တော့ဒီထောင်ဟာဒုက္ခရောက်တဲ့ထောင်မဟုတ်မင်္ဂလာတွေဆောင်မဲ့ထောင်မျိုးဖြစ်မင်္ဂလာတရားတွေကိုမလုံးမဖြစ်အတင်းအကျပ်လှုပ်ခိုင်းတဲ့ထောင်မျိုးပဲဖြစ်ရမယ်အဲ့တော့ဒီနှစ်ခုတွဲယူအဲ့ဒါပဲပြောရပါအိမ်တောင်ကြသွားတယ်ဆိုရင်မင်္ဂလာတွေရှိလာအောင်မလုပ်လို့မရတော့ဘူးယောက်ျားကလည်းယောက်ျားဝတ္တရားမိန်းမကလည်းမိန်းမဝတ္တရားမိဘဖြစ်လာရင်သာသမီမိဘဝတ္တရားဒါတွေလောက်ရတော့အဲ့ကြားတွေကလည်းကိုမိဘကိုသာသမီဝတ္တရားမပြည့်အောင်လည်းလောက်အောင်ဆိုတော့တာဝန်တွေအများကြီးနော်မင်္ဂလာတွေအများကြီးဖြစ်လာဒါပြီးတော့ပြန်ထွက်လို့မရတော့ဘူးထောင်ထဲမှာလောက်ရတယ်ကဲဒါ so in the Samyutta Nikaya တန်ရုပ်ထဲမှာတန်ရုပ်တနိကေမှာ one of the oldest Pali texts ဒီ Pali ကျမ်းစာတွေကတခုစက္က the king of the gods နတ်တွေရဲ့ဘုရင် declares that he worships not only the monks who live a virtuous holy life သီလနဲ့ပြည့်စုံတဲ့မြင့်မြတ်တဲ့ဘဝမှာနေတဲ့ယဟန်တွေကိုသာသူရှိခိုးတာမဟုတ်ဘူးတဲ့ but also lay disciples who perform meritorious deeds ဒီကောင်းမှုကုသိုလ်တွေကိုလုပ်တဲ့ဒီဥပဒကာတွေကိုလည်းသူရှိခိုးပါတယ် who are virtuous သီလနဲ့လည်းပြည့်စုံတဲ့ and maintain their families righteously သူတို့ရဲ့မိသားစုတွေကို maintain စောင့်ရှောက်တာနော် righteously တရားနဲ့အညီစောင့်ရှောက်တဲ့ဥပဒကာတွေကိုလည်းသူရှိခိုးပါတယ်တဲ့ဒီမှာ worship ကိုသမဏေလို့ပါယဟန်တွေကို worship ဆိုတာတော့ literally ယူလို့ရတယ်နော် lay people တွေကို worship လုပ်တယ်ဆိုတာတကယ် literally ဟုတ်ချင်ပါလေဟုတ်မယ်နတ်တို့ဘုရင်တရားမင်းကလူတွေကိုထိုင်ရှိခိုးနေတာတော့မဟုတ်လေးစားပါတယ်လို့ပြောတာမျိုးနော်အဲ့ဒါမျိုးဖြစ်နိုင်တယ် if one desires to become a Buddhist တကယ်လို့မိမိဟာဗုဒ္ဓဘာသာတရားဖြစ်ချင်လို့ရှိရင် there is no initiation ceremony or baptism ဆိုတာကဒီ Christian kind of Baptist Baptist kind တခုမှာဒီလောက်တလို့မျိုးနော်
ရေနှစ်ချင်းနဲ့နှစ်ချင်းခရစ်ယာန်ရေထဲကိုနှစ်ပြီးတော့ပြန်ပြီးတော့နှာခေါင်းလေးပိတ်ပြီးတော့ယေရှုခရစ်ကတရားအဲ့ဒါ Jesus Christ ကိုမြန်မာယေရှုလို့ခေါ်တယ် Jesus ကနေယေရှုဘယ်လိုဖြစ်တယ်သိလား Jesus ကိုဘယ်လိုပေါင်းဒါမှဟုတ်တယ်မလား JESUS ဒီ J ကိုရလို့ဒီက A မလားဒါကစလေစကိုဒီတက္ကသနဲ့ဆိုရင် shut ဒီဥစ္စာကယူကဥမလားအဲ့ဒါကိုမြန်မာလို JESUS ကိုမြန်မာလို Roman ပါဠိကို Roman ပြောင်းတယ်လို့ဒီအင်္ဂလိပ်ကိုမြန်မာစကားပြောင်းမလဲတာယေရှုဖြစ်လာနော် FRANCE France မလား F ကဖမ်းနော်ဒီဟာကရားရင်မလားအတရာရှိတယ်နာငယ် France ဟုတ်တယ်နော်ဒီဟာကိုကလားကန်နဲ့ဖိုင်ရက်ကပဲ France အဲ့ရတော့နောက်ပိုင်းကျတော့ဘာဖြစ်လဲ Francis လို့ဖြစ်လာ Francis ကနေပြီးတော့မြန်မာလိုမထွက်တတ်ဘူးလေဆိုတော့ yes ဆိုတာမျိုးမထွက်တတ်ဘူးရှင်းဖုန်းကြီးတွေသွားမေးကြည့် yes လို့လုပ်တယ်နော် yes လို့မထွက်တတ်ဘူး yes ဆိုတော့ဒီ yes ဆိုတဲ့အစအတန်လေးတွေရေးထားရင်တို့ဖတ်တာ this is a book အဲ့လိုဖတ်တာလေဒါမှမဟုတ် Francis ကနေပြင်သေးဖြစ်တာအတန်ပြောင်းနေတာဆိုတော့ယေရှုလို့ခေါ်တာ Jesus လို့ခေါ်တာယေရှုနဲ့မဆိုင်ဘူးသူကနှစ်ချင်းမေရှိယမေရှိယဒီကြောက်မကြောက်ရေကောင်တော့မေရှိယမသိရတာမြန်မာမှုပြတာတွေတော်တော်ရှိရနော်ဟိုခရစ်ယာန်ဂိုင်းအုပ်ဆရာကြီးရဲ့ဌာနကျုပ်ကိုဗာလဲဆရာတော်ကြီးကြောင်တိုက်ဆိုပြီးရေးတာရှိမန္တလေးမှာဆရာတော်ကြီးဟုတ်တယ်သူတို့တွေကဆရာတော်ကြီးပဲလေဆရာတော်ကြီးကြောင်တိုက်ဆိုပြီးရေးတယ်နောက်ပြီးတော့မေတ္တာထားတာဖရာသခင်လို့ဟုတ်တယ်မလားမြန်မာမှုပြုထားတယ်ဝါဟာရဖရာသခင်လို့ကဲတင်တော်မူတယ်လို့နော်ကောင်းကင်ဘုံလို့တောင်းတာပေါ့ဒီဝါဟာရဒီတနိုင်ငံမှာသွားပြီးသာသနာပြုတော့ပဲဆိုသူတို့နိုင်ငံရဲ့ဝါဟာရတွေကိုသူယူပြီးတော့သုံးတာပဲဒါပေမဲ့အတိတ်ပဲချင်းကတော့တိတ်မတူလားအဲဒါကြောင့်မလို့လောဘကို attachment လို့ပြန်တာဟာပြောတော့ခရစ်ယာန်ဘုန်းကြီးကိုဆရာတော်ကြီးတို့ခေါ်တယ်လို့ပဲနော်ခရစ်ယာန်ဘုန်းကြီးဆရာတော်ကြီးခေါ်တယ်လို့ဟုတ်တယ်လို့လည်းမဟုတ်ဘူးမတူတော့မတူဘူးလေသူကလည်းတော့ရှိဘာသာစကားအဲ့လိုရှိပြထားတော့အဲ့တော့ initiation ceremony baptism ဆိုတာဟိုသူစားရီဟိုဟာအဲ့ဒီခရစ်ယာန်အဲ့ဒီဂိုင်းကလေခရစ်ယာန်လောက်တော့မယ်ဆိုရင်နှာခေါင်းလေးကိုပိတ်ပြီးတော့အဲ့ဒီလူကိုရေထဲကိုနှစ်လိုက်တယ်နှိပ်ပြီးတော့ပြန်ဖွာလိုက်တယ်အဲ့ဒါဆိုလို့ရှိရင်သူကခရစ်ယာန်ဖြစ်သွားတယ်နော်ခရစ်ယာန်ဖြစ်သွားတယ်မြန်မာတချို့ကတော့ဘာနောက်လို့လဲဆိုရေထဲကိုနှစ်လိုက်တယ်မင်းဖျားမြင်ပြီလားမမြင်သေးဘူးဆိုပြန်နှစ်အောင်ပါပဲအဲ့လိုလုပ်တယ်တကယ်တော့မဟုတ်ပါဘူးသူအထိမ့်မှတကူနော်အထိမ့်မှဘာလဲတော့မသိဘူးသူဗုဒ္ဓဘာသာမှာလည်းကိုရင်ဝိတ္တာပညာစင်နေသင်လာရှိရမှာနော်အဲ့ဒါမျိုးတွေကို initiation ceremony လို့ခေါ်တယ်မွတ်စလင်ညပါလို့ဟုတ်ဘုရားအဲ့ဒါမျိုးဘုရားပုံလို့နေနေတယ်ဟုတ်လားဘုရားပုံလို့နေဘုရားပါလေဘုရားပုံလို့နေနေတယ်နင်းခိုင်းတယ်အဲ့လောက်ထိတော့ဟုတ်လားပါဘူးဟိုဒါတော့ဘုန်းကြီးပေါ်မှာမူတယ်အဲ့လောက်ရုပ်တဲ့ဘုန်းကြီးတော့ရှိကြမှာလဲဟိုအများကြီးတော့ရှိမှမထင်ပါဘူးဟုတ်တယ်မခရစ်ယာန်ကနေပြီးတော့ဒီဗုဒ္ဓဘာသာပြောင်းလာလို့ရှိရင်ယေရှုပုံကိုပဲနင်းခိုင်းပါတော့ဟုတ်တယ်မဘာဆိုင်လို့လဲယေရှုငါလည်းကြည့်နေတာသူတော်ကောင်းအောင်စား
Now, which one has to undergo? Undergo is a somewhere, no? Somewhere the baptism lo the akana ne lowara muri mashiu. Buddha Bada people say. But to become a bhikkhu, Yahandaba people say, a member of the order of Sangha, Tangaye Apwewe, Yahandaba people jaro, one has to undergo a long process of disciplinary training and education. We need to get a chance in the Napinya Yidi go, Chatam Bitoya me, Losaya me, Erale. If one understands the Buddha's teaching, if one is convinced that his teaching is the right path, if one tries to follow it, then one is a Buddhist. Buddha Bada we made. Buddha Bada when people say the Buddha Bada we malu ami kani there malu, no? To Mali you share do pure to do Buddha Bada lower malu. But according to the unbroken age-old tradition in Buddhist countries, unbrokenဆိုတာကအစဉ်အလာမပြတ်တာကိုပြောတယ်နော် age ကအသက်ဟုတ်လား old ကကြီးတာနော်အသက်ကြီးတယ်လို့ပြောလို့မရဘူးဒီမှာတော့ခေတ်ရှေးဟောင်းလို့ပြောချင်တယ်နော် age old tradition ရှေးဟောင်းတလေထုံးစံအဲဒီရှေးဟောင်းတလေထုံးစံကလည်းမပြတ်မစည်းပဲနဲ့ဆက်လာခဲ့တာ in Buddhist countries ဗုဒ္ဓဘာသာနိုင်ငံတွေမှာ unbroken ကိုနားလည်ဖို့ဆိုလို့ရှိရင်အခုထေရဝါဒတချို့ဒီဟိုတို့ဘာတော့မှာဘိက္ခုနီ tradition ကိုပြန်စတာသိလားထိုင်းတို့ဘိက္ခုနီပြန်လုပ်တယ်အဲ့ဒါ broken tradition စင်လာပြက်ခဲ့တယ်ပြက်ပြီးတော့အခုအစ်စ်ပြန်စဖို့ကြိုးစားတယ်ဒီဘိက္ခု tradition က unbroken အခုချိန်ပြီနော်အခုချိန်ဒီကတော့အဲ့ဒါတွေကညင်းပွားစရာတွေဒါပေမဲ့တို့ကတော့အခုဘိက္ခုနီမရှိတော့ဘူးဆိုတဲ့ဘက်ကယူဆတယ်ဝိနည်းစည်းကမ်းနဲ့ဘိက္ခုနီတစ်ပါးဖြစ်ဖို့အတွက်ဖြတ်တန်းရတဲ့ဒီအစဉ်တွေပေါ့ဒီယဟန်ခံပုံအစဉ်တွေကြည့်လိုက်ရင်သူကဘိက္ခုနီဘက်မှာလည်းယဟန်ခံမယ်ဘိက္ခုဘက်မှာလည်းယဟန်ခံမယ်သူကနှစ်ဖက်ယဟန်ခံရတာယဟန်ကသိနှစ်ခါဝင်ရတယ်ဆိုပါစို့သိနှစ်ခါဝင်ဖို့အတွက်ယဟန်တော့ရှိတယ်ဘိက္ခုနီမှာမရှိပဲအဲ့ဘိက္ခုနီပထမဦးဆုံးဘိက္ခုနီဘယ်ဟာဖြစ်လာအဲ့ဒါရှိနောက်ပြီးတော့သိက္ခမန်ကျင့်ရတာလို့တာမဏေကြီးကျင့်ရသိက္ခမန်ကျင့်တယ်ဆိုလို့ရှိရင်သိက္ခမန်ကဘိက္ခုနီတစ်ပါးဟာညတာမစားရဘူးအဲ့ဒီခါဘုဒ္ဓလုံချုံမှသူကကြော်လွန်တော့မှမဖြစ်မယ်ဒါပေမဲ့မဟာယာနဘိက္ခုနီတွေကဘာဖြစ်လဲညတာစားတယ်မလားဘယ်တော့ဘိက္ခုနီဖြစ်မှာဒါမျိုးလေးရှိတယ်နော်အဲ့တော့ဝိနည်းစည်းကမ်းထေရဝါဒကလက်ခံထားတဲ့ဝိနည်းစည်းကမ်းအရဆိုရင်တော့ဘိက္ခုနီဖြစ်ဖို့မရှိတော့ဘူးထေရဝါဒလက်ခံထားတဲ့ဝိနည်းစည်းကမ်းရမဟုတ်ဘူးကိုယ့်ဘိက္ခုနီကံကိုထောင်မယ်ဆိုရင်တော့လည်းထောင်ကြတာရှိတယ်အဲ့လိုရှိတယ်အဲ့လိုထောင်လာလို့ရှိရင်ဘုန်းကြီးတွေယူဆိုင်တယ်ဆိုတာယူဆိုင်တယ်ဘုန်းကြီးတွေကဘိက္ခုနီစည်းကမ်းကိုဆိုတာအဲ့ဒီအဲ့ဒါတော့ပုဂ္ဂိုလ်ရဲ့သဘောပဲနေမှာပေါ့စထောင်ပြီဆိုတဲ့ကခရီးမဆိုင်လို့ထောင်တာပေါ့ဟုတ်လားမထောင်သေးဘူးမရှိသေးဘူးဘုန်းကြီးတွေခရီးမဆိုင်လို့ဟုတ်တယ်နဲ့ဘိက္ခုနီကြီးရှိစေခြင်းရဲ့စံတမ်းထောင်တယ်ဘာဖြစ်လို့ရှိခြင်းလဲဘာဖြစ်လို့ရှိခြင်းလဲဆိုရင်ဘိက္ခုနီကြီးဘိက္ခုနီဘာဖြစ်လို့ဖြစ်ခြင်းလဲဘာဖြစ်လို့ဖြစ်ခြင်းလဲအဓိကအားဖြင့်ဟာဖြစ်တဲ့ဒီမှာဒီလားဆိုလို့ဆိုရဟန္တာဖြစ်တဲ့နောက်ဖြစ်တဲ့ခန္ဓာအဲ့တော့ယန္တာဖြစ်ပြီးရင်သေမှာကြောက်လို့ဘိက္ခုနီဖြစ်နေတာပါအဲ့လိုလားအဲ့လိုပေါ်လိုက်ပါဘာလို့လဲဆိုတော့ဖြစ်ပြီးရတဲ့
ဟာလည်းနေတော့ဟိုတတိယတကယ်ပြောတာတကယ်ဟိုပြောမှဟာလည်းတာရှင်နေပြီးလို့ရှိရင်ဒီဘလိုမျိုးလာပြည့်နေဆိုတာပြောပြနိုင်တယ်ဒီလိုမျိုးရှိတယ်ရှိလို့ဒီလိုမျိုးလာရှင်တယ်ဆိုကြဆိုကွယ်ဒီဖရာသာသနာနော်တို့ဒီသာသနာဖရာသာသနာမြတ်စွာဘုရားကဒီစည်းကမ်းတွေနဲ့ညီညွတ်ရင်ဘိက္ခုဖြစ်စေဒီစည်းကမ်းနဲ့ညီညွတ်ရင်ဘိက္ခုနီဖြစ်စေလို့ချမှတ်ခဲ့တယ်ဟုတ်လားအဲ့တော့ဒီစည်းကမ်းတွေနဲ့မညီညွတ်ဖဲနဲ့ဘိက္ခုနီလုံးမယ်လို့ဆိုတဲ့ဥစ္စာဟာဘုရားကိုဆန့်ကျင်တာပဲစကြတယ်ဒါနဲ့တတိယတော့အဲ့လိုမျိုးစောင့်ဘာလို့လဲဆိုဒီရှေ့ကတည်းကဘုန်းကြီးတွေရှိနေရတယ်ဖြစ်လာတယ်ဟုတ်ဘူးလေဖရာရဲ့သာသနာကိုပြောတာဘိက္ခုနီထောင်လို့မရဘူးမို့ထောင်လို့ရတယ်သို့တော့ဖရာလက်ခံခဲ့တဲ့ဖရာသတ်မှတ်ပေးထားတဲ့ဘိက္ခုနီတော့မဟုတ်တော့ဘူးအဲ့တော့ဖရာကဒီလိုစည်းကမ်းတွေကိုမညီရင်ဘိက္ခုနီမဖြစ်စေနဲ့ဒီလိုစည်းကမ်းညီမှာဘိက္ခုနီဖြစ်စေလို့သတ်မှတ်ခဲ့တာရှိတယ်မဟုတ်လားမရှိဘူးလားရှိတယ်နော်အဲ့တော့အဲ့စည်းကမ်းတွေနဲ့မညီလဲငါတော့ဘိက္ခုနီလုံးမှာပဲဆိုတာဘုရားကိုဆန့်ကျင်တာမဟုတ်ဘူးလားဒါပဲပေါ့အစကတည်းကဆန့်ကျင်နေမှာတော့ဘယ်လိုလုပ်ပြီးဘုရားသာသနာမှာယဟန္တာဖြစ်အောင်မှာတော့စထွက်ကလေးကဆန့်ကျင်နေမှာနော်ဘုရားမကြိုက်လဲငါလှုပ်ရှင်လှုပ်မှာပဲဆိုတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ဟာယဟန္တာဖြစ်ဖို့ကလုံးဝမဖြစ်နိုင်တော့တမရှိတော့ဘယ်ချောင်းမှာကျန်းနေတော့ဒီကုကျန်းနေဆိုတော့အဲ့ကျန်းနေတဲ့ဖိစီနာတွေအဲ့လိုကြားတာတခြားသူဟာဖြစ်ပြီးမှအဲ့ဖိစီနာမြင်ပါတယ်ဒီပါတော့သာဝတိရတာတော့ကိုနေရာကိုစဉ်းစားကြည့်ပေါ့ငါတို့မြန်မာနိုင်ငံမှာဘိက္ခုနီရှိသလားဘိက္ခုနီဘယ်လိုရဟန်းခံရလဲမင်းလေးလာဘူးလားဘယ်လိုလုပ်ရတော့အဲ့ဒါကိုမင်းပြန်လေးလာကြည့်တယ်နော်ဘိက္ခုနီဖြစ်နိုင်မဖြစ်နိုင်အဲ့ဒါနဲ့ကင်စဉ်းစားကိုလိုတော့သတိပေးခြင်းနဲ့အဲ့ဒါနဲ့မညီရင်တော့ဘိက္ခုနီမလုပ်ချင်တယ်ညီရင်တော့ဟုတ်လားကဲဒါဒီနေ့တလောက်ပဲထားလိုက်အောင်တဲ့ဟိုဘေးထွက်သွားတာတွေတော်တော်များလာတယ် sorry ပဲဘယ်ရတာဘုရားဘာသာဖြစ်မယ်ဆိုရင်နော် HO Buddhist country tradition in the Buddhist country ဒီစင်လာမပြည့်ရှိခဲ့တဲ့ရှေးမှုမပြည့်ရှိခဲ့တဲ့ဘုရားဘာသာနိုင်ငံတွေရဲ့တလေထုံးစံအရ one is considered a Buddhist ဘုရားဘာသာတရားလို့ယူဆတာဟာ if one takes the Buddha, the Dhamma and the Sangha generally called the triple gem as one's refuge အဲ့တော့ triple gem လို့ခေါ်တဲ့ယတနာ၃ပါးလို့ခေါ်တဲ့ဗုဒ္ဓဓမ္မသံဃာကိုမိမိရဲ့ကိုယ်ကိုယ်ရာဖြစ်နေယူလိုက်ရင်ဗုဒ္ဓဘာသာဖြစ်သွားတယ်လို့ဆိုတယ်တဲ့ and undertakes to observe the 5 precepts ပင်စာသီလကိုစောင့်ထိန်ပါမယ်လို့ကျင့်သုံးပါမယ်လို့စောင့်ထိန်လိုက်ရင်လည်းဗုဒ္ဓဘာသာဖြစ်တယ်တဲ့ the minimum moral obligations of the lay Buddhist ဥပဒကဗုဒ္ဓဘာသာဝင်တွေရဲ့ဒီအ ਨੇ ဆုံးကျင့်သုံးရမယ့်သီလတာဝန်တွေသီလကျင့်စဉ်တွေကိုဆိုတဲ့၅ပါးသီလအဲ့ဒါတွေကိုသိရင်ပြတယ် not to destroy life သူများတဲ့မတတ်ဘူး not to steal မခိုးဘူး not to commit adultery အဲ့တော့ကာမဂုဏ်မိစ္ဆာစရာမကျူးလွန်ဘူး not to tell lies မလိမ်ဘူး not to take intoxicating drinks ဘာလို့မူရသေးတာမတောက်စားဘူး reciting the formulas given in the ancient texts ရှေးဟောင်းကျမ်းစာတွေမှာပေးထားတဲ့ဒီစီမင်းစည်းကမ်းတွေကိုရွတ်ဆိုခြင်းအပြင်မလုပ်တော့ဘူးနော် formula လေ formula ဟိုသူမြန်မာပြောတဲ့ formula ပဲပါနော်စီမင်းစည်းကမ်းနီလန်းတွေကို formula ကောပုံသေးနည်းတွေon religious occasions sorry ဒီဘာသာရေးအခမ်းအနားတွေမှာဘာသာရေးအခွင့်အခါတွေမှာနော် Buddhists in congregation usually recite these formulas Buddhists in congregations ဆိုတာစုယုံနေတဲ့ဗုဒ္ဓဘာသာဝင်တွေဟာ usually recite these formulas
ဒီ၅ပါးသီလတွေပေါ့နော်ရွတ်ဆိုကြတယ် following the lead of a Buddhist monk ဘုရားဘာသာယဟန်ရဲ့ဥဆောင်မှုကိုလိုက်ပြီးတော့ရှိရယဟန်ကယမဟံဝတ္တမိတံဝတိထငါပြောသလိုလိုက်ဆိုပေါ့ဆိုပါမယ်ဘုရားဆိုပြီးတော့နော်ဟိုတရားဟောခြင်းမရှိသေးတဲ့ဥစဉ်တစ်ပါးယဟန်တရားသွားဟောဟိုပြရမယ်တရဏဂမနံပရိပုံဏံဆိုတဲ့ဟာကိုပြောရမယ်နေရာမှာသူကပြထပ်ပြီးတော့ယမဟဝနာမိတဝတိထပတ်ချလဲနေအဲ့ဒါညာမျိုးဖြစ်တတ်တယ်ကဲတော့ကြတော့